အားလုံးမင်္ဂလာပါ။တရားချန်နယ်မှာပြန်လည်ကြိုဆိုပါတယ်။ကျွန်တော်ယနေ့လောက်ပြပေးမယ့်ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကတော့ဖိုတိုရှော့မှာပုံကိုစထရက်ရှင်းမဖြစ်ပဲမဆန့်မကြုံပဲလော်ဂိုရီဆိုက်လုပ်တဲ့အကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်။ကျွန်တော်ကတော့THIHA ပါ။ ကျွန်တော်ဘုံဘုံကိုကီးဘုတ်ကနေကွန်ထရိုးတီနဲ့အရှက်အရှုံလုပ်ယူလို့ရပါတယ်အဲ့လိုဆိုရင်အရင်ဆုံးကျွန်တော်တို့၄ရပွားမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်၄ရပွားပြီးသားပါကီးဘုတ်ကနေကွန်ထရိုးဂျီကိုနှိပ်ရမှာဖြစ်ပါတယ်အဲ့မှာဖရီးထရန်စပေါန်ကွန်ထရိုးတီကိုနှိပ်ပြီးတော့ကျွန်တော်တို့စိုက်ကိုဒီမှာအကျက်အချုံလုပ်လို့ရပါတယ်အဲရှစ်ကီးကိုဖမ်းထားပြီးတော့ဒီလိုမျိုးလုပ်မယ်
က content aware skin keyboard ကနေ order shift control c ကိုနှိပ်လည်ရပါတယ်အဲ့လိုမျိုး resize လုပ်မယ်ဆိုရင်ခုနတိုင်းမှာကျွန်တော် shift ကိုနှိပ်ထားမယ်ဆိုရင်အဲဆက်ထွက်လာတာတို့အဲကျုံဝင်သွားတာတို့အဲအဲ့လိုမျိုးတွေအရင်ဆုံးကျွန်တော်တို့ပုံမှန်မပြောင်းလဲခြင်းတဲ့ site ကို selection မှတ်ပါမယ်ကျွန်တော်ဒီမှာ object selection do ပါ keyboard ကနေ w နှိပ်လည်ရပါတယ်ဒါဆိုရင်ကျွန်တော်ဒီမှာ selection မှတ်လို့မရတော့ပါဘူး selection မှတ်လို့မရတော့ရင်ကျွန်တော်တို့ကဒီမှာ quick selection do နဲ့တခါထပ်ပြီးတော့လိုအပ်တဲ့နေရာလေးကိုပြန်ဖြည့်မှာထပ်ဖြည့်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် slash မှတ်ပြီးဖြစ်ပါတယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော်ဒီမှာ slash menu ရဲ့ကကျွန်တော် save slash ဒီ save slash ဘောက်ထဲမှာကျွန်တော်ဒီ name မှာလက်တည်းမြည်ပြီးလို့ရပါတယ်ကျွန်တော်ကတော့ do လို့ပဲရေးလိုက်ပါမယ်ပြီးရင် click ok ပါဘူးဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံကမပြောင်းလဲခြင်းနဲ့ site ကို selection မှတ်ပြီးပြီဖြစ်ပါတယ်ကျွန်တော် selection ဖြုတ်ပါမယ် control d အဲ့ဒါဆိုရင်ကျွန်တော်တို့11အချို့နဲ့ site ထုတ်ပါမယ်အဲ့မှာပုံမှန်ဆိုရင်တော့ကျွန်တော်အမှန်ကြည့်နေရပါမယ်အခုဒီ jewelry ရဲ့မှာ delete crop bezel ဆိုတဲ့နေရာမှာအမှန်ကြည့်ဖြုတ်ပေးပါတကယ်လို့အမှန်ကြည့်ထည့်နေရင်ဖြုတ်ထားပေးပါအဲ့လိုလဲဆိုရင်ကျွန်တော် crop ပြီးရင်တော့မှ bezel ကြီးမပြတ်စေချင်လို့ဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်အမှန်ကြီးဖြုတ်ထားပြီးတော့ဒါဆိုရင် crop နဲ့လည်းပါ main point လာပါပြီ။ content aware skin keyboard ကနေ control shift order c ပါ။အဲ့မှာကျွန်တော်တို့ကဒီမှာဘာလို့သူကအကွယ်ပြုမလဲဆိုတဲ့နေရာမှာသူကမေးပါပြီ။ဒီမှာဆိုရင်ကျွန်တော်တို့ခုန selection မှတ်ထားတဲ့ကျူနေထားပြီးတော့ကျွန်တော်တို့ကသူ့ကိုဒီမှာရှုံ့ချက်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကခုန selection မှတ်ထားတဲ့အရာကိုကာကွယ်ပြီးထားမှာဖြစ်ပါတယ်ကျွန်တော်ဘေးနားတွန့်လိုက်နေတာလေးတွေအနည်းငယ်ဖျောက်ပြရမှာဖြစ်ပါတယ်မြင် original layer ကိုကျွန်တော်တို့ကပွားလိုက်ပါမယ်ပြီးရင်သူ့တတိယနေရာမှာထားပါမယ်ပြီးကျွန်တော်က layer mask အုပ်မှာဖြစ်ပါတယ ါဆိုရပါပြီကျွန်တော်ပြောပြပေးတဲ့အကြောင်းအရာတွေကမိတ်ဆွေတို့တက်တောင်းတတရားနေအသုံးတည့်တယ်ဆိုရင်ဒီက channel ကို subscribe လုပ်ခဲ့ပြီးပါအောင်အားလုံးဆင်မြင်ကြပါစေပြန်လည်ဆုံတွေ့ကြပါစို့